Hello โอ้စက်တက်မကုန်းထက်တန်းလိုင်းဖြစ်နေလို့ မင်္ဂလာပါ ဘာကြီးလဲနေတန်းလိုင်းဖြစ်နေတာ သမီးကရမ်းစားလို့ကောင်းတယ်စင်ငငယ်လေးနဲ့မှလို့ကြတယ်နဲ့ share အိမ်မှာမစားဘူးလား အိမ်မှာမစားကြာပြီ3ရက်လောက်ရှိပြီသူသမားကြီးသုံးစားနေတာ ကျမတို့ရှူတင်မှာထမင်းလာစားတဲ့ဇော်ကြီးပါ ဂုံးလာဆိုတာဂုံးလာဆိုတာ ဘာကုန်းလဲတောက်တကုန်းလာကားစားတာပါရှူတင်မှာထမင်းစားနေတာပါဟိုရဲလေးခေါ်ရှေကြီးနင်ဘာလာလောက်တာဒီကို လူဘောဝင်လာခဲ့မှာ နေတော့လေအကျန်လူညံလူတွေပါဟဲ့ အဲ့မှာသမင်းဖို့မပြောလို့ နေကိုမေးနေကြငါးရင်မချက်ဘူးလား မဆက်နိုင်ဘူးဘာမှမဆက်တော့ဘူး ထမင်းလားရှူတင်ထမင်းပဲလိုက်လက်စားနေဟလား ဘာမှမဆက်နိုင်ဘူးဆက်လာတော့ခါရ ကြက်သားဟင်းတော့သူများရှူတင်မှာလိုက်ကုန်းစင်းနေဟလားပြကြားတယ်နော်ညီလေးငါးရင်မချက်လားမချက်လားမေးနေဒီမှာရှူတင်ထမင်းမှာကြက်သားဟင်းနဲ့ကုန်းစင်းနေပြီတဲ့ဒီမှာသူက စားပါဦး ကျွန်တော်တော့စားမယ်လားလိုက်ပွဲယူမလား ဘူးမှာပေါ့ ဇော်ကြီးနေလိုက်ပွဲမယူတော့မလား ယူမလားတော်သားတို့ဘာရတော့စားနေ ဟုတ်ပါ ရှင်းနေငါမှသွားပြီမယူတော့ဘူးလားတို့တယောက်ကလည်းယူမှာရက်မလိုက်ပွဲအထုတ်လိုက်ရှိယူနော် ငါလိုက်ခွဲရများရ ယူ နောက်တော့ ရတယ်ပို့လို့ရှိရင်အိမ်ထဲသွားလို့ရသေးတယ်ရှင်းတယ်လား ငါကုန်တယ်မှာ ဒီအိတ်ကလေးကနည်းနည်းသေးတယ်ကွာမြန် ဟုတ်ဘူးကျွန်တော်ငါတော့နေလေတော့ ကျောက်ကဗီဒီယိုတွေရိုက်နေရမင်းအဲ့လိုလုပ်နေ ရှက်တယ်ဗောရှက်တယ်ဗောလား ငါပြောကြတယ်တော့ ဟုတ်တယ်ဇော်ကြီးကအဲ့လိုမျိုးဆိုရမ်းရှက်တတ်တာ တော်ရမ်းချက်တာ ဇော်ကြီးတို့ဈေးပန်းခင်းပေးပါမယ်ရှင်ဇော်ကြီးကရှက်တတ်ပါတယ်တော်မလေးတွေဇော်ကြီးတို့တော်မဆပါနဲ့နော် တော့ရမ်းချက်တာ ဒီလိုပြောကြကုန်ပြီ ကျွန်တော်ကလေးလေးလို့ တော်တာမင်းတော့ ဘမလက်ကလေး ကျွန်တော်ကလေး ဘယ်လိုကလေးတာလဲ ဝါ ဒီမင်းတို့ဒီမောကြည့်လားရလာနော်နင်နှကောင်ကြည့် လာဘလို့ဒီရဲနဲ့ နှကောင်မဟင်းနေကဲလို့ဟဲ့ညပတ်တယ် တော်တော် စားပေါင်းစားမနော်မင်းနေလိုရင်ယူလို့ရတယ်နော်စားပေါင်းစား မပြေးလားပြေးပါ မပေးပါအောင်လားတောက်မလား လမ်းမရတာဘူးဒီကတပိုးလုံးလာပြီးတော့မရ တောက်လေဘိုးရင်တောက်လို့ရတယ်ဒီဘက်ကအဖွဲပြပါမယ်သူကအိုက်တာလည်းမပါမယ်မဲချူတွေထမင်းလာကြနေအဲ့ကြောက်ဘယ်ရတဲ့လဲဘူးနဲ့ခေါ်လာဘူးနဲ့ပါဟမ်ရှမ်းမင်းတဲ့ဒါဘယ်သူလဲဘယ်ရလဲချူတွေထမင်းလာစားနေတာဘယ်သူလဲ မင်းကနေလာစားတယ်ဒီကိုဖဲလိုက်တာပေါ့မနေ့ကချင်းတူအဲ့လိုမလုပ်ပါဘူးတတ်တာပါရော